အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်တို့မနက်ဖြန်ကျွန်တော်တို့ဒီဘယ်လိုပြောမလဲဒီကနေ့မှာဒါ England Premier League ရဲ့တကယ့်ကို Hat to Hat ထိပ်သီးနှစ်သင်းရဲ့ပွဲရှိပါတယ်အဲ့ဒါကတော့ Arsenal အသင်းနဲ့ Manchester City ရဲ့အသင်းပါသူတို့နှစ်သင်းရဲ့ထိပ်တိုက်ပွဲကို London မြို့ကArsenal တင်းရဲ့အင်ကွင်းအမရိကွင်းမှာကျင်းပမှာဖြစ်တယ်ဆိုတော့သူတို့နှစ်တင်းရဲ့ပွဲကဒါဒီယာဒီမှာပရီးမီယာလိရဲ့ဒါစိတ်ဝင်စားဆုံးအကောင်းဆုံးထိုက်တဲ့ဒီဆိုင်တာကလပ်ဖြစ်ပြီးတော့ဒါဒီပွဲကတော့ဒါတကယ့်ကိုစိတ်ဝင်စားစရာပွဲကြီးပွဲကောင်းဖြစ်တယ်ဆိုတော့ပြောချင်တာကတွေ့သမျှရလဒ်တွေအားလုံးကိုကြည့်ရင်မန်ချက်စတာစီးတီးကအမြင်နဲ့အသာရထားတယ်သူတို့တွေ့ခဲ့မှုတဲ့မှတ်တမ်းတစ်လျှောက်မှာသူတို့ Arsenal ကိုရှုံးတာနှစ်ပွဲပဲရှိတယ်အရာကတော့ဒီ FA Cup 2019ခုနှစ်အာဆင်ဗင်ကလက်ထက်မှာဂွာဒီယိုလာကအချိန်ပေါ်မှာအလက်စစ်ဆန်ချက်ပေးလိုက်ရတဲ့ 2-1 နဲ့ရှုံးတဲ့ဂိုးရယ်2020ခုနှစ်မှာအဘာမီယန်ပေးလိုက်ရတဲ့2ဂိုးအပါအဝင်အဲ့နှစ်ပွဲပဲရှုံးတာအဲ့နောက်ပိုင်းတစ်လျှောက်လုံးမှာ City ကအဲ့မတိုင်ခင် Premier League ပွဲတွေအားလုံးမှာသူတို့ကကြီးအမြင်နဲ့အသာစီရထားတယ်ကျွန်တော်မှတ်ရ15-16ရာသီမှာဒီသူတို့ကိုနိုင်ခဲ့ပြီးတဲ့နောက်ပိုင်းမှာလုံးဝမနိုင်ထားဘူးဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာအခုကျွန်တော်တို့ဒီကျွန်တော်မှတ်မှတ်ရ2018-19တုန်းကမန်ဝဲဖဲလဂရီကိုင်တဲ့အချိန်အမေရိကန်မှာတူတူတေးကြခဲ့မှုတယ်ဒါပေမဲ့အာသူတို့နောက်ဆုံးနိုင်ခဲ့တာကစီတီကို15-16ရာသီမှာအဲတုန်းက 2-1 နဲ့နိုင်ခဲ့တယ်အဲ့နေ့ကတပွဲနိုင်တပွဲတေးကြတယ်အဲ့ကစပြီးတော့နောက်ရာသီမှာဒီစီတီကတပွဲနိုင်တပွဲတေးနောက်တရာသီ FA Cup ရှုံးပေမဲ့နောက်ပိုင်းကစပြီးတော့ 3-1, 3-0, 2-3-1 ဘလောက်ထိနိုင်လဲဆိုရင်ဗျာပရီးမီးယားလိဒါကျွန်တော်တို့စပြီးတော့เนาะနောက်ဆုံးသူတို့စနိုင်တဲ့အချိန်ပေါ့လေပရီးမီးယားလိမှာဇက်တိုက်နိုင်တာသူတို့ဒီ16-18နှစ်ကြော18-19နှစ်ကြော19-20နှစ်ကြော6ကြိမ်ပြီးရင်20-21 8ကြိမ်10ကြိမ်နောက်ဆုံး10ကြိမ်ဇက်တိုက်နိုင်ထားတယ်ဒါပရီးမီးယားလိမှာ900ဒီဇက်တိုက်နောက်ဆုံး900ဒီဇက်တိုက်မှာ10ပွဲထိအိမ်ကွင်းအဝေးကွင်းအိမ်ကွင်းအဝေးကွင်းအကုန်နိုင်ထားတယ်ဆိုတော့ပြောကြတဲ့အချက်ကဒီတစ်ချိန်မှာမီကဲအာတီတာနဲ့အာစနယ်အသင်းအရင်ရလက်ဆိုးပေါ့လေသူတို့အမရိကွင်းမှာတွေ့ခဲ့တဲ့အချက်မှာပြီးခဲ့တဲ့နှစ်တုန်းကရိုဒရီရဲ့နောက်ကျကူနဲ့ 2-1 နဲ့ရှုံးသွားတယ်တနစ်တုန်းက 1-0 နဲ့ရှုံးတယ်ဟိုတနစ်ကသူတို့ရှုံးတာမှာဒီဘလောက်ဒီအိမ်ကွင်းမှာ 3-0 နဲ့ရှုံးတယ်ဟိုတနစ်ကလည်း 2-0 နဲ့ရှုံးတယ်ဟိုပြီးခဲ့တဲ့18-18တုန်းက 0-3 နဲ့ထပ်ရှုံးပြီးတော့အဲ့ရှိတဲ့နှစ်မှာသူတို့ထပ်ရှုံးတယ်ဆိုတော့ရှုံးတဲ့အားလုံးကိုကြည့်လို့ရှိရင်အိမ်ကွင်းမှာဂိုးသွင်းနိုင်တာဆိုပြီးခဲ့တဲ့နှစ်ကစပြီးမှဂိုးစသွင်းတယ်မန်စီးတီးကိုဂိုးမသွင်းနိုင်တဲ့ကြာပြီဂိုးလုံးဝမရတာကြာပြီတောင်းလျှောက်ကဂိုးမရဘဲနဲ့တောင်းလျှောက်ရုန်းကန်နေရတာဟိုစီးတီးနဲ့တွေ့တာအခုကျွန်တော်အခုဒါပါသွားတဲ့တော့ဒီမီကဲအာတီတာအတွက်ဘလောက်ထိအခွင့်ရေးလဲဆိုတော့ကျွန်တော်ပြောချင်တာအဲ့ဘာလဲဆိုတော့သူတို့လီဗာပူးနဲ့ယာဂန်ကလော့ကိုသူတို့မနိုင်ဘူးလို့ကသူတို့ပတ်မရ2020ခုနှစ်အာတီတာစကင်တဲ့အချိန်ဒါမန်စီးတီးကိုအဲတုန်းက EFA ပရီးမီယာ FA ကမှာနှစ်ခုခုမရှိနဲ့နိုင်သွားတယ်အဲ့ချိန်မှာအဲ့ပတ်မှာပဲလီဗာပူးကိုသူတို့ 2-1 နဲ့နိုင်တယ်အဲ့တပွဲကလွဲပြီးတော့လီဗာပူးကိုသူတို့လုံးဝမနိုင်ဘူးလီဗာပူးကအာဆင်နယ်တို့အရန်ခတ်အမြဲတမ်းခတ်တယ်ဆိုအဲ့ချိန်မှာဒီယာဒီမှာအဲ့အမှတ်တမ်းဆုံးကိုအဆုံးသတ်ခဲ့ပြီးတော့သူနောက်ပွဲနောက်ဆုံးနိုင်ပွဲရအောင်ယူလိုက်တယ်နောက်ဆုံးနိုင်ပွဲရအောင်ယူလိုက်တယ်အဲ့တချိန်တည်းမှာပဲသူလုံးဝမနိုင်တဲ့ Tottenhamဒီကွင်းမှာမနိုင်ဘူးလုံးဝမနိုင်တာကြာပြီဒီတော့တန်ဟော့စပါရဲ့ကွင်းမှာအဆင်မနိုင်တာဘလောက်ထိကြာနေပြီလဲဆိုရင်6နှစ်ရှိပြီ2013မှာကျွန်တော်နိုင်တယ်ကျွန်တော်မှတ်မှတ်ရအဲ့တော့ကျွန်တော်သွားကြည့်တော့ရူစစ်စကီးရဲ့တလုံးနဲ့တော့ဂိုးနဲ့သူတို့နိုင်သွားတာအဲ့နောက်ပိုင်းလုံးဝမနိုင်ဘူးနောက်လျှောက်တေးနဲ့အရှုံးနဲ့ဂျားထဲမှာနှစ်ပွဲတေးခုနှစ်ပွဲရှုံးဒါပေမဲ့ဒီနှစ်မှာအဲ့ရဲ့ချိန်စာမှတ်တမ်းကာစ်ကိုသူတို့ဖျက်ခဲ့တယ်ဆိုတော့ဒီရသေးမှာသူဆွမ်းဆောင်ပြခဲ့ပေးပြီးတော့အခုလောလောဆယ်မှာစီးတီးနဲ့သူတို့နဲ့ရှင်ခြေကျနေတယ်အဲ့ပါဆိုနောက်ဆုံး၃ပွဲမှာ City ကိုတပွဲရှုံးပြီး Everton ကိုရှုံးနေ Brentford ကိုသေးကြဒါပေမဲ့ဒီတစ်ချိန်ဟာ Arteta နဲ့ Arsenal တို့ကအနိုင်ရဖို့တို့ကအချိန်ကြာလာပြီလားဒီနေ့ရသည် probably ပြ one of the best football ကို Arsenal ကကစားနေတာသူတို့ရဲ့ play style ဟာလူများတွေတပို့ attractive ဖြစ်တယ်ပို့ပြီးတော့ attacking ပုံစံနဲ့ပို့ပြီးတော့ solid ဖြစ်တယ် Man City ကပို့ပြီးတော့သူ့ထက်ပို့ပြီးတော့တည်ငြိမ်တဲ့အသင်းလို့ဟိုပို့ကောင်းအောင်ကစားနိုင်ပေမဲ့တည်ငြိမ်တဲ့ဘက်မှာ Arsenal က City တက်တရာဒီလိုအတိုင်းတန်နေချင်ပို့ကောင်းတယ်ဒါပေမဲ့အခုတကယ်အရေးကြီးတဲ့ crucial game ရောက်ခန့်ဒီမှာခြေနည်းနည်းရိမ့်လာတဲ့အသင်းက Guardiola ကိုရှင်းနိုင်ပါမလားဆရာနဲ့တပည့်ဟိုတနေ့ကပဲကံပြီးွားပြီး 1-0 နဲ့ရှုံးသွားတယ်ဒါပေမဲ့တပည့်ကဆရာကို FA Cup မှာနိုင်ဘူးတယ်ဆိုတော့အခုနောက်ပိုင်းဆရာတပည့်ကန်တဲ့ပွဲတွေကအမြင်နဲ့ tight ဖြစ်လာတယ်ဆိုတော့ဒီတစ်ချိန်မှာ Arteta နဲ့ Arsenal အင်းဒီပေါ်တူဂူနဲ့ဒီကနေ့ညမှာကန်မဲ့ဒီ Premier League ပွဲစဉ်မှာဘလောက်ထိအခြေအနေကောင်းမလဲသူတို့ဘယ်လောက်ထိအခွင့်အရေးရှိမလဲဒီပွဲကရောသူတို့အတွက်အခြေအနေကောင်းပါမလား
အာစနယ်အသင်းအတွက်ရောအနိုင်ရဖို့ဆိုအာစနယ်အသင်းမှာရောဘယ်နေရာတွေအပြောင်းအလဲလုပ်ချင်လဲပြည်သက်တွေနဲ့ဘန်ဝိုက်နေရာမှာထိုမြားစုနဲ့သွားတင်လာအခုနည်းနည်းလေးခြေကျလာတဲ့ဘန်ဝိုက်နေရာမှာထိုမြားစုနဲ့သွားတင်လာအမှားနည်းနည်းများလာတဲ့ဝီလျံဆလီဘာဟိုတနေ့ကဆိုရင်အိုင်ဗန်ထူဒီနဲ့ဒါအေရီယယ်ဂျူအယ်မှာတလုံးမှမနိုင်ခဲ့တဲ့မှတ်တမ်းအောင်ရသွားတယ်ဒီချိန်မှာမန်ချက်စတာစီးတို့ဘယ်လိုရှင်းမလဲအယ်လန်ဟာလန်မပါခဲ့ရင်အာစနယ်ကဒီEverest ပါတဲ့တိုက်စစ်ကိုဘယ်လိုရှင်းမလဲ။ဟာလန်ပါလာခဲ့ရင်ရောဟာလန်ရဲ့တိုက်စစ်ကိုဘယ်လိုထိမ့်မလဲ။ Kevin De Bruyne ကိုဒါဒီ Tottenham ကလုံးဝပိတ်ကစားခဲ့တယ်။တစ်ချိန်တည်းမှာ United ကပိတ်ကစားခဲ့တဲ့အတိုင်း Arsenal ကရော De Bruyne ရဲ့လမ်းကြောင်းတွေအားလုံးကိုပိတ်ဆို့ပြီးကစားရင်အရနိုင်လား။ဒါပေးတဲ့ဘယ်လိုမြင်လဲ။ Arsenal နဲ့ Arsenal အသေးတွက်ထိုက်တဲ့ Champion ဟာဒီဘွဲကတကယ်ကိုအကြီးကြီးဒုတိယကျော် Abraham ကမဲ့ဘွဲကိုခဏမေးထား။တကယ်လို့ဒီနေ့ဘွဲသာနိုင်ခဲ့ရင်6မှတ်ပြတ်မယ်။ကိုရဲ့ပြိုင်ဘက်ကကို6မှတ်ထိပြန်ခွာနိုင်ခဲ့သလိုတပွဲရောအတွက်အဲ့တပွဲကလည်းတပတ်ကျော်မှာ Everton နဲ့အင်ကိုမှပြန်ကမှဖြစ်တဲ့ကြောင့်တကယ်လို့သူကထပ်နိုင်သွားရင်သူ6မှတ်တောင်ဖြတ်မယ်ဒါဆိုရင်လက်ချံပွဲတွေအားလုံးထဲမှာသူ့အနေနဲ့အနည်းငယ်အသက်ရှူချောင်းမယ် maybe something different ဖြစ်လို့အမားလေးကျူးလွန်တာတို့တခုခုချော်ခဲ့ရင်တော့ okay နိုင်တယ်ဆိုတော့ဒီ DJ ဟာ Arteta နဲ့ Arsenal တို့ကတကယ်ကို crucial ပတ်ဖြစ်ပြီလား Arsenal တို့ရောတီချာပေါက်အခွင့်အရေးအနိုင်ရဖို့အတွက်လုံလောက်ပြီလားနောက်ဆုံးတွေ့တာလည်း Premier League 10 ချိန်လုံးတချိန်မှမနိုင်ထားတဲ့အသင်းကိုမှတ်တမ်းဆိုးတွေကိုအဆုံးသတ်ပြီးတော့အာစနယ်နိုင်ပွဲရနိုင်မယ်လို့ထင်လားဒီပွဲတန်လူကြီးကအန်တနီထေလာဖြစ်ပါတယ်ဒီသားစံတော်ချိန်ည9နာရီခွဲမြန်မာစံတော်ချိန်နံနက်10နာရီခွဲပါအာစနယ်ရဲ့အမရိကွန်မှာတွားခတ်မှာဖြစ်တယ်မန်ချက်စတာစီးတီးရဲ့ဖက်ဂွာဒီယိုလာနဲ့လက်ရှိချန်ပီယံအသင်းကဇယားထိတ်ကအာစနယ်တို့ထိတ်တိုက်တွေ့မယ်စီးတီးဘက်ကနိုင်ရင်ရမှတ်တူဂိုးဒီဖရန့်နဲ့ဇယားထိတ်ကိုတက်မယ်အာစနယ်ကတော့တပွဲရောကစားထားမယ်တကယ်လို့အာစနယ်နိုင်ခဲ့ရင်သူတို့ကို6မှတ်ဖြတ်မယ်ပြိတ္တတွေဘယ်လိုနေကြလဲကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေရိုဘုံအောင်ရမြည်